management training မှာ choose ပါတယ် okay ကျွန်တော်ဒီတစ်ခေါက်ကျွန်တော်ဖော်ပြမှာကကျွန်တော်တို့ Microsoft Office เนาะပြီးခဲ့တဲ့ခေါက်တော့ Microsoft Office အခုတစ်ခါတော့ကျွန်တော်က Office 365 မှာကျွန်တော် menu เนาะ menu language တွေပေါ့เนาะ Office Microsoft Office တော့ကလည်းကျွန်တော် menu language တွေမှာပြောင်းလို့ဖော်ပြပေးခဲ့တယ် okay เนาะအခုတော့365ပေါ့เนาะကျွန်တော်စလိုက်မယ် okay ဆိုတော့ကကျွန်တော်က Office 365 တွင်လာတဲ့ Excel เนาะ Excel ပဲဖြစ် Word ပဲဖြစ်ဒါကျွန်တော်တွေ့ရကနဦးတွေ့တာမလို့ကျွန်တော်ပြောရတာအဓိကတော့ဒီဟာလေးကလည်းမြင်မြင်ထားတာလေးကိုကျွန်တော်တွေ့ရှိထားလို့ပါเนาะအဲ့ဒါလေးကို menu language ပေါ့ display language လို့ခေါ်တယ်ပထမတစ်ခေါက်ကတော့ Office language ကို Office menu language ပေါ့เนาะအဲ့ဒါလည်း Office version နဲ့အကုန်လုံးပြောင်းလေးကိုလည်းဖော်ပြပြီးအခုတစ်ခါ Office 365 เนาะ okay အဲ့တော့ဘယ်လိုသွားမလဲဆိုတော့ကဒီမှာကျွန်တော်တို့ဒီ English စာရေးအကုန်လုံးဖြစ်နေเนาะသူက Thai language ကိုတဲ့မြင်ထားတဲ့သူက Thai language ကို English language ပြန်ပြောင်းကျင်တာပေါ့เนาะအဲ့တော့ option သွားမယ်ကျွန်တော်အတူတူပါပဲအထားတူလေးပဲကွဲပြားသွားတာပါเนาะ option သွားပြီးတော့ကျွန်တော် language ကိုသွားမယ် okay Microsoft Office မှာလည်းအတူတူပဲเนาะဒီစက်တွေအတူတူပဲเนาะကွဲပြားခြားတာနေပြမယ်เนาะဒီစက်တွေအတူတူပဲဒီ box တွေလည်းအတူတူပဲဒီမှာ Thai language လေးရှိနေတယ်เนาะ Thai language ရှိရဲ့ဒီမှာ Thai language ကျွန်တော်တို့ဒီမှာ set prefer တွေအတူတူပါပဲเนาะတူတူပါပဲเนาะကွဲပြားခြားတာဒါဆိုရင်အခုကျွန်တော် Thai language ကိုထားလိုက်တယ်เนาะ okay ပြီးတော့နောက်မှာ okay please restep ပြန်ခိုင်းတယ် reset ဆိုတာဒီစက်ကြီးကိုပြောတာမဟုတ်ပါဘူးเนาะ office ကိုပဲပြောတာပါเนาะ office ကိုပဲပြောတာပါစက်ကြီးတခုကိုပြောတာမဟုတ်ပြီးတော့ okay okay ပြီးတော့ပြေးလိုက်မယ်ပေါ့နော်ကျွန်တော် okay ပြေးပြီးရင်နောက်မှာကျွန်တော်ပြန်ဖွင့်မယ်ပေါ့ okay ပြန်ဖွင့်မယ်Microsoft Office ကိုပြီးခဲ့တဲ့ blue chapter ကပြောခဲ့ပြီးပြီเนาะဒီက Office 365 ပါเนาะမှားပါလိမ့်မယ်တူတူပါမယ်เนาะ okayအဲ့တော့ကျွန်တော်ကခုနက restep ပြန်ပြီး restep ပြန်ဖို့အတွက် Excel ပြန်ဖွင့်မယ် okay Excel ကိုကျွန်တော်ပြန်ဖွင့်လိုက်ပြီ okay เนาะဒီမှာ Thai language ကလေးပြောင်းသွားပြီเนาะဒီမှာတော့တွေ့လားဒီဘက်မှာလည်းဘာလေးမှာ Thai language တွေဖြစ်သွားပြီเนาะအကုန်လုံး Thai language တွေဖြစ်သွားပြီเนาะ okay เนาะဒါကကျွန်တော်တို့ language ကိုပေါင်းထည့်ထားလို့เนาะပေါင်းထည့်ထားတဲ့သူတွေအတွက်เนาะဒါပေါင်းထည့်ထားတဲ့သူတွေအတွက်เนาะ okay ဒီမှာ language တွေအတူတူပါပဲเนาะခုနကတော့ကျွန်တော်တို့ Microsoft Office မှာလည်းအခုဒီလို option လေးကိုသွားနေလေးတွေအကုန်လုံးတွေသွားနေအတူတူပါပဲเนาะ okay ဒီမှာ Thai language တွေအကုန်ဖြစ်ကုန်ပြီเนาะဒီမှာ Thai language တွေဖြစ်ပြီး OP language ကဒီမှာကတော့ Thai ဘာသာစကားတက်ပေါ်ပြเนาะ okay ဟုတ်ပြီเนาะဒီမှာ Thai language တွေဖြစ်သွားပြီเนาะဒါဆိုlanguage okay ကျွန်တော်နှိပ်လိုက်ပြီlanguage ကိုဒီမှာလည်းအကုန်လုံး Thai ဘာသာစကားတွေအကုန်လုံးဖြစ်သွားပြီเนาะ Thai ဘာသာစကားကြည့်ပါအစားဆုံးကြည့်ပါเนาะဆွဲချကြည့်ပါအစားဆုံး school လေးနဲ့ဆွဲချကြည့် okay เนาะတွေ့လားမသိဘူးเนาะဒီမှာ Thai ဘာသာစကားတွေအကုန်လုံးဖြစ်ကုန်ပြီเนาะ okay เนาะအားလုံးပဲတွေ့ရเนาะဒါကကျွန်တော်ပြပြမယ်ဒီသွေးမီနာ language plus သွေးမီနာလူတွေအတွက်ကိုဒါလွယ်လင်းတကူပြန်ပြီးတော့ပြောင်းကျင်တဲ့လူတွေအတွက်ကိုဒါက ready to ပြန်ပြီးတော့ ready to use ပြန်ပြီးတော့အသုံးပြုတာပေါ့เนาะ okay okay ဒီမှာဒါကခုနကတော့ဒီ language patch ရှိပြီးသားလူတွေကခုနကတော့ Thai language တွေဖြစ်နေတဲ့ဆိုရင် English language ကThai language ကထည့်ပြီးသားပေါ့ဗျာเนาะထည့်ပြီးသားဆိုရင် English language ပြန်ပြောင်းရမှာပဲဒါကတော့ပြန်ပြောင်းလေးရတော့နည်းနည်းလေးတော့တွေ့ရကြเนาะကျွန်တော်တို့ဒီ language patch ကိုပေါင်းထည့်တာမဟုတ်သေးဘူးဗျာเนาะ okay เนาะဒီမှာ language တွေအများကြီးပဲဒီမှာ Thai ဘာသာစကားဒီပဲ Thai စကားတဲ့တော့ကောင်းတော့ပေါ့ဗျာเนาะ okay ဒီ display language mode เนาะကျွန်တော်ပြ system display language mode ပါဘူး software ရဲ့ menu display language ပါเนาะ okay ပါ okay ကြည့်ပါเนาะကျွန်တော်ဒီမှာအကုန်လုံးမှာမယ်เนาะ okay okay အဲ့တော့ကျွန်တော်က English စာပြန်ပြောင်းမယ် okay English စာပြန်ပြောင်းမယ် okay ဒါဆိုရင် English စာပြန်ပြောင်းပြီးတော့ပြီးရင်တော့ okay ပြန်ထွက်တယ်သူက restep ပြန်ခိုင်းတယ်ပေါ့เนาะဒါကခုနကတော့ကျွန်တော်တို့သိထားလို့ပါ restep ဆိုတာเนาะokay ကျွန်တော် Excel ကို restep ပြန်ခိုင်းတယ် okay ကျွန်တော်ပြေးလိုက်ပြီเนาะအဲ့တော့ကျွန်တော်တို့ Excel ကိုကျွန်တော်တို့ပြန်ဖွင့်မယ်เนาะ Excel ကိုပြန်ဖွင့်မယ် Excel ကိုပြန်ဖွင့်မယ် Excel okay Excel ကိုပြန်ဖွင့်မယ်ကျွန်တော်တို့ okay Excel ကိုပြန်ဖွင့်မယ်ဆိုတော့ခုနကတော့ Thai language ကနေပြီးတော့ English language ကိုပြန်လဲပြောင်းသွားပြီတွေ့လားเนาะ okay
okay and the baby male a colloquial okay era so alone to bomb it and daga genodu language best tabida lu no okay era genoga the language member the comment language put okay the daga language best shibida to be no language best shibida to be no language best shibida lu machine lu so geno pyame okay ADDL language ko ne lai de no kunara geno ADDS language ko ne lai de pi na ma geno ka aku ta ka Korea ပြောင်းမယ်ဗျာ Korea เนาะ Korea ပြောင်းပြီးရင်ကျွန်တော်တို့က install နေလိုက်မယ်သူကလုံးနေပါရဲ့တဲ့เนาะ okay သူကဒါကိုပြောနေတာသူလုံးတော့ပါမယ်တဲ့ okay နေလိုက်တယ် okay ဒီမှာစပြီเนาะဒါကကျွန်တော်ပထမဗီဒီယိုဖိုင်မှာကျွန်တော်ပြောထားတယ်ဗျာเนาะဒီလုပ်ဖို့လုပ်ပြီး install လေးကိုအချိန်လေးကြောက်ကြနေရဘာလဲဆိုတော့မိမိသွင်းတဲ့ language ကလည်း file size ကြည့်ရင်ကြီးနေမှာဒါလည်းပြောလို့မရဘူးလေเนาะဥပမာကိုရီးယားသွင်းမလားထိုင်းသွင်းမလားစပိန်သွင်းမလားပြင်သစ်သွင်းမလားဒါမျိုးလေးပေါ့เนาะအဲ့တော့ internet land ပေါ်မှာလည်းမူတည်သလို language based data ပေါ်မှာလည်းမူတည်ပြီးတော့အချိန်ကတော့ပြောနိုင်ကြာကောင်းကြာနိုင်ပါတယ်เนาะအဲ့ဒါလေးကိုတစ်ချက်တော့ပြောချင်ပါတယ်เนาะ okayဆိုရင်ကျွန်တော်တို့ဒါဆိုရင်ပြီးသွားပဲเนาะတွေ့လာမသိเนาะဒီမှာအမှတော့ applying လုံးနေပါပြီเนาะအမှတွေ့လာမသိ applying လုံးနေပြီ okay အဲ့တော့ကျွန်တော်တို့ဒီကောင်ကျွန်တော် connect ညပေါ့เนาะဒီကောင်အကုန်လုံးက save viewer ဟောလောက်ခန့်နေပြီเนาะကျွန်တော်တို့ဒီကောင်ကို apply လုပ်တော့မယ်เนาะဒီ okay အဲ့တော့ဒါကကျွန်တော်တို့ language ပဲထည့်ပြီးပြီးသွားပါပြီเนาะဒီကောင်ပြီးသွားပြီဆိုတော့ကကျွန်တော်တို့ဒီကိုရီးယားဟိုကိုကျွန်တော် download ဆွဲတာเนาะ download language base ကို download ဆွဲတာပေါ့เนาะ language base ကို download ဆွဲတာအဲ့တော့ကျွန်တော်တို့ Microsoft Office ပြီးခဲ့တဲ့ကျွန်တော်ဗီဒီယို chapter မှာတော့လည်းMicrosoft Office နဲ့ဘာလဲကိုပြချမ်းသာမှုကဘာလေးလဲဆိုတော့ ADDL language ကအခု Office 365မှာကျွန်တော်တို့ screen ရဲ့ညာဘက်တောင်းမှာပါတာဘုကောင်ကကြတော့ကျွန်တော် box နှစ်ခုရဲ့အလယ်မှာ Microsoft Office version မှန်များကတော့အလယ်မှာ office.com ကနေဆွဲရတာเนาะသူကကြတော့ Office 365ကတော့တန်းပြီးတော့သူကလုပ်ပြီးတယ်ရှာစရာမလိုဘူးတိုးတိုးညာလည်းတောင်းဆိုတာကျွန်တော်အတူတူ Office 365နဲ့ Office Microsoft Office version နဲ့ version နဲ့အကုန်လုံးကတော့အတူတူပဲဖြစ်တယ်เนาะအဲ့ဒါလေးကိုအဓိကပေါ်ပြချမ်းသာမှုကျွန်တော်ပြောချင်တာ Office 365ကညာပဲတောင်းလိုက်မှာအပေါ်လေးမှာ box Chrome box ရဲ့ B ဘက်မှာเนาะဟို Office Microsoft Office ကြီးကall version နဲ့အကုန်လုံးကတော့box နှစ်ခုအလယ်မှာကျွန်တော်တို့က download ဆွဲဖို့အတွက်ကို office.com ကို download ဆွဲဖို့ language additional language based office.com from office.com ဆိုပြီးပါတယ်เนาะအဲ့ဒါလေးကိုတစ်ချက်တော့ကျွန်တော်ပြောချင်တာပါအဓိကအဖြစ်ကိုပြချမ်းသာမှု Office 365နဲ့ Microsoft Office ကိုပြချမ်းသာမှုပြောချင်တာပါเนาะ okay ဒါဆိုရင်ကျွန်တော်တို့ပြီးသွားပြီเนาะဒါဆိုပြီးတော့ဆိုတော့ကကျွန်တော်တို့အခုက exam ကိုတွက်ကြည့်မယ် exam မှာတွက်ကြည့်ပြီးတော့ကျွန်တော်တို့ဟိုအခု apply ဟိုကိုရီးယားကိုကျွန်တော်တို့ဖြ
ဖြစ်လာဆိုတော့ကြည့်မယ် okay နော်အဲ့တော့ကျွန်တော် AZ ကိုကျွန်တော်တို့သွားလိုက်ပါမယ်နော် AZ ကို okay sorry okay အဲ့တော့ AZ နော် AZ ကိုကျွန်တော်သွားလိုက်မယ် AZ ပဲပြီး off ပဲဖြစ်နော်မညိုးဟိုပါနော် okay ခေတ္တကနာလေးဆောင်ပါပထမဆုံးသူ apply လုပ်ထားတဲ့ language batch လို့ပါနော် okay တက်လာပါတယ် okay နော်အားလုံးတွေ့နော်ဒီမှာ office 365 ကို Korea ဟော starting ကို Korea ဖြစ်သွားပြီနော် starting ကို Korea ဖြစ်သွားဒီနာ starting okay ဒီမှာ Korea စာရေးကြည့်ပဲဒီဘက်ကိုကြည့်ပါအကလုံး Korea စာရေးကြည့်ပဲဒီမှာ option လဲ Korea စာရေးကြည့်ပဲနော်ဒီမှာအကလုံးဒီ layout template တွေအကလုံးက Korea စာရေးပဲ option နဲ့လိုက်တယ်နော်ဒီမှာကျွန်တော်ပြမယ်ပထမ Thai စာKorea နော် Thai Korea ဖြစ်သွားပြီနော်ဒါဆိုအကလုံး Korea ရဲ့ကြည့်ပဲဖြစ်သွားပြီအားလုံးတည်နော် okay နော် Korea စာရေးဖြစ်သွားပြီအဲ့မှာတချို့ကြောင့်မှာတဲ့နော် system display ကိုခဏပြောနေပါပြီနော်ကျွန်တော် system display language မဟုတ်ပါဘူးဒီမှာ Microsoft Office 365 နဲ့ Microsoft Office ကပါတဲ့ language တွေပါနော်ဒီမှာတွေ့လာ Korea တွေကြည့်ပဲနော် okay ဒါဆိုနားတဲ့သဘောပေါက်မှထင်တယ်နော်okay အပေါ်မှာဆို language okay ဒီကျွန်တော်အပေါ် box နော်အပေါ်မှာ Thai နော် English ဖြစ်သွားတာဆို CS preference ဒါမျိုးလေးပေါ့နော်သိနေရမယ် English တွေ CS preference Thai နေ CS preference ကိုနှိပ်တယ် English ကိုနှိပ်တယ်နော်ဒါလေးဆိုရင်ကျွန်တော်တို့က okay နှိပ်မယ် restart ပြန်မယ်ပေါ့နော် restart ဆို office ကို restart ပြန်မယ် okay okay အဲ့တော့ကျွန်တော်တို့ office ကို restart ပြန်မယ်နော်ဒါကဒီကောင်ပြီးသွားပြီလို့ပြောတော့ကြပါနော် okay အဲ့တော့ကျွန်တော်ပြန်ဖွင့်ကြည့်မယ်sorry okay is okay ဒီမှာ is နော် okay is okay ဒါဒီမှာ study အားလုံးမတွေ့တယ်အားလုံးမတွေ့အင်္ဂလိပ်စာပြန်လဲပြောင်းလို့သွားဖြစ်ပါရဲ့နော် okay အဲ့ဒါဆိုအားလုံးပဲနားတယ်ဆိုပေါ့မယ်ဒီမျိုးယူစားတယ်နားမလဲဘာက comment တို့ဒီမဟုတ် messenger မှာကျွန်တော်ကိုမြင်နိုင်ပါတယ်ခင်ဗျအားလုံးပဲကျေးဇူး